ပြည်သက်များရှင်မြမလူမျိုးတို့မှာအတွင်38မင်းအပြင်38မင်းဆိုရဲရိုးရာနတ်တွေကိုကိုကိုွေယုံကြည်မှုရှိသလိုဒေတာအလိုက်ဆောက်ရှောက်လျက်ရှိကြတဲ့ဒေတန္တရရိုးရာနတ်တွေကိုလည်းမီယိုးဖလာကိုကိုွေပါသခဲ့ကြပါရယ်ရှမ်းပြည်ဘက်မှာကိုမျိုးရှင်နဲ့ပလင်းရင်နဲ့မောင်နှမစကိုင်းနိုင်အနောက်မြောက်ဘက်ဇီးတော်ရင်းမာပင်ရှောစောနယ်တွေမှာအမေရှိရှင်အရာရီမြဝကျွန်းမဒေတာမှာရေငန်ပိုင်ဦးရှင်ကြီးပကိုးမြို့မှာနန်ကဲမေတော်ခေါ်ပကိုးမေတော်အရာရီတိုင်းငတိုင်းကျဘက်မှာတီရာမောင်နှမအဆရှိသည်ဖြင့်ဒေသအလိုက်ကိုကွယ်ပါသားလျက်ရှိကြတဲ့မယိုးမလာရိုးရနယ်များစွာရှိပါသည်။၎င်းတို့နှင့်မှကြံကင်းမြို့နှင့်ထုံးမို့မြို့တွေမှာယုံကြည်အားကိုးလျက်ရှိကြတဲ့ဒေသနက်ကတော့အကောက်တောင်မောင်နှမပဲဖြစ်ပါသည်။ကြံကင်းမြို့ရဲ့အထက်ဘက်မှာအကောက်တောင်ကြီးကအထင်ကြီးရှိလာပါသည်။အရာရီတိုင်းဒေသကြီးနဲ့ပကရိုင်းဒေသကြီးအနောက်ကျန်းကပတောင်းမြို့နယ်ထုံးမို့မြို့ရဲ့တဘာဝအပိုင်းခြားတစ်ခုလိုဖြစ်နေတဲ့ဤတောင်တန်းကြီးကရှင်းမြတ်မမင်းများလက်ထက်ကလှေရီနဲ့ရေလန်ခီကုန်သိစနစ်မှာအကောက်စကန်အကောက်စိတ်ကံမှုအကောက်တောင်ဆိုပြီးခေါ်ဆိုခဲ့ကြပြီးဆိုပြီးလိလာမှတ်သားခဲ့ဦးပါသည်ရှင်းလူတို့ထွင်းထူပူဇော်ခဲ့တဲ့မြားပြားလာရဲ့ဖျားဆင်းသူရုပ်ပွားတော်တွေကအကောက်တောင်ရဲ့နေရည်နေမှာတပ်ပေစွာနဲ့တည်ရှိနေပါသည်အရာရီမြေကျောင်းခီနဲ့သွားမယ်ဆိုရင်တော့အကောက်တောင်ရဲ့ဖူးမွားတဲ့ဖျားရီနဲ့အရာရီမြေအလားကမြတ်သူပေါင်းကိုဆွဲဆောင်လွန်လာပါသည်ထို့ကဲ့သို့ဘုရားပတော်ဇေနီများနှင့်အကောက်တောင်ကြီးကမြန်မာနိုင်ငံတဝန်းကဘုရားဖူးရီအကြောင်းအလွန်တရာမှနမေကြီးလာပါသည်ဒေသခံနှင့်အစိုးရအကောက်တောင်နှင့်ကြီးတောင်ဆိုတဲ့တောင်နှစ်တောင်ကအထင်ရှားမြင်တွေ့ရကြအဲ့ဒီတောင်နှစ်တောင်မှာအကောက်တောင်နမနမနှစ်ပါးကအပိုင်စားဆောက်ရှောက်သာသနာပြုလျက်ရှိကြောင်းသိရှိမှတ်သားရပါသည်အကောက်တောင်မနမကလူဘဝတုန်းကဘရင်သားတော်တမီးတော်ရင်ဖြစ်ခဲ့ကြပါသည်ဖခင်ဖြစ်တဲ့ဘုရင်ကြီးကဗုဒ္ဓသာသနာကိုတပ်ဝင်ရှုံကြည်ပြီးဘာသာတရားကိုလွန်စွာကန်ဆိုင်လာတဲ့သူတို့ဖြစ်ပါသည်။အခါကြီးရဲ့ကြီးနဲ့ဥပုံနေဒီမှာလေတက်တက်လုံစားပြီးတော့ဥပုသ်ဆောင်ဝင်လေးရှိပါသည်။ဒါပေမဲ့လေဘုရင်ကြီးရဲ့တမီးတော်ကထူးဆန်းစွာနဲ့အသားစိမ်းကိုဆွဆွလန်းလန်းစားတော့တဲ့အကျင့်တခုဖြစ်လာခဲ့ပါသည်။ဒီအကြောင်းကိုဖခင်ဘုရင်ကြီးကသိရှိသွားပြီးဒေါသစိတ်နဲ့တမီးတော်ကိုကွပ်မြတ်ဖို့အတွက်စေခိုင်းခဲ့ပါတော့တယ်။အဲ့ဒီကသားတော်ဖြစ်သူကနမတော်ကိုမကွက်မြတ်ဖို့ငုံယူလို့တောင်းပန်ခဲ့ပါသည်။အဲဒီကဖခင်ဘုရင်ကြီးလည်းအနှင်းငယ်စိတ်ပြေတော်သွားတဲ့အတွက်သမီးတော်ကိုမကွက်မြတ်တော်ပဲမွန်နှမနှစ်ယောက်စလုံးကိုအကောက်တောင်ရှိရာအရက်ကိုနှိမ့်ထုတ်ခဲ့ပါသည်။ဒါအပြင်သမီးတော်ကိုအသားစိမ့်နေဆက်စားနေမှာဆိုတဲ့အတွက်လက်တစ်ဖက်နဲ့ခြေတစ်ဖက်ကိုတော့ဖြတ်တောက်ပြခိုင်းခဲ့ပါသည်။လက်တစ်ဖက်ခြေတစ်ဖက်ဖြတ်တဲ့အခါမှာအာနာပကတ်သားရဲ့ဓာတ်ရှိန်ကြောင့်နမတော်မင်းသမီးကနားတစ်ဖက်ပါပြတ်သွားခဲ့ရပါသည်။ဒီလိုနဲ့မောင်နှံဖြစ်သူကအလွန်အမင်းဝေဒနာခံစားနေရရှာရဲနှမတော်ကိုစူးစမ်းပန်းစားနေတရားချရင်မရှုမလခံစားနေရတဲ့နှမတော်ကိုကြည့်ပြီးရှင်ငွင်းနာကြပြီးတော့အကောက်တောင်ကရေတံခွန်ကြီးနားမှာနှစ်ယောက်စလုံးသိဆုံးရပြီးနတ်စင်းတွေဖြစ်သွားကြပါသည်။အဲဒီနောက်ဖခင်ဘီချင်းစီမှနင်းမြေအပိုင်စားတောင်းရရွှွန့်နှံပေါ်ပြီးအေဂျင့်နဲ့ကြီးတောင်ကိုမောင်နှောကအပိုင်စားရှာပြီးတော့တာရေပေါ်တဲ့အကောက်တောင်ကြီးကိုနှမတော်ကအပိုင်စားရှာခဲ့ပါသည်။လူပြိုအပြိုနှမောင်နှမတွေဖြစ်ကြတာကြောင့်နှမတော်ပိုင်းနဲ့အကောက်တောင်မှာလှေသမားတွေကအပြောင်အပြက်ပြောရင်တော့နှမပြစ်သူကစိတ်ဆိုးပြီးဒုက္ခပေးလေရှိတယ်လို့ဆိုကြပါတယ်။အဲဒါကြောင့်နောက်ပိုင်းကလာမှမောင်နှံအမိန့်နဲ့အတွင်းစားတဲ့ကြီးတောင်ကိုနှမတော်ကပြောင်းရွှေ့ဆောင်ရတယ်ဆိုပြီးတော့အဆူရှိပါတယ်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ဆရာဖြိုးမြတ်ရေးသားထားတဲ့အကောက်တောင်ကရှင်အောင်သမိုင်းဝင်ဘုရားပထုများအကြောင်းနဲ့ဒေသခံတွေကဒီကနေ့တက်တိုင်ရုံကြည်စွာနဲ့အလေးနက်တာပသလေးရဲ့ရှိကြတဲ့အကောက်တောင်မောင်နှံနှမတော်အကြောင်းပဲဖြစ်ပါရဲ့ရှင်။